Handiwanga Huelaga Mamadiwanga Huelaga Adami Diwang Pi Huye Dolaga Gay Abe Ajanjo Gaho Swelan Jindi Hodi Pide Madani Paja the low Achi Ninga Mia Lida Tida Nide Diruba Gaya Nama Gaya Gavenga Havengaya Ada Velu Swelambuya at Pide Madale Atankonda no de water hodi atanko the gas in the Abjetoga. Ita e days or done night. Kaho the Namana did it to be Solanji, no de were hodi, Machidin Italian. The gas in the Bioja solution. The days or the Uzo needed Yodia Rubagaya Namagaya Aboma. Navenga Havengaya Ada Velu Maswadimabu. Paramadi go Brahma say on ya and ye see it Drogonga. Did they not the Uzo needed Yodia Daisy? Lilo Daisy a Baima, the children, and a Kaka Shita Liga Eddie. Jaha Dizonet, Tandapana Dizover. Tandapana Dizoga Gonaga, the young chap, Shade, Dizomio, Jaha Dizoga, alone a bit and Tambure, Dizomio, so be Dilo Fobia Taro. Good the other thing come Eddie Abu Muga and Machine, Bello, Daisy Malay, so be Yogi, Romiaga, Kanakana Major. Vero Vega, Jambira, the singer, Chabuga and Chabuga, a chain, now Joe Jambi, young and Daisy Vito. Do the Yogia and Daisy Vito, Shuba, so Vito, Yoga, Jambia. I know a Jambila and Chinkama, the same Chabuga Chinka, people get it. He dissolved. Uso needed, he died, he saw Tandapana, he saw the Golan Daisy Java, no? Palaga dissolves Ragaro, Poido, he is a Pawajama, to the Bobby Mia, to the Golo, Tampia. Zvida Novagala, Soraga, Zvida Gogu Yoshida, Yogla Chide, any Yogla Dema Bare, dissolve. Any Dizoga, Azago Yeja Sire. Yeja Sire Soraga, Poido. Kanago Guni City Gugu, Legiba, Layla and Layla City, Kanagore Piamadonamula. Piamadon, Tapajon. Eddie Kanago Anamyama, Dizida Novagala City, Aikama Dizochi, Dizon Daga, Nivira Konaga, Layla says Raga, Farilelo, me. See the Kuba Suja Fazo, Eddie say you might be seated, Daliva was in the Gila and Yogla among Liver. The Yogla among the Godagola and the body of Shiku, but we are about to do why I say Nayaga Oza, so be the body of Shiku Shibari. Eddie the body of Shiku Rema Oza Pare. Eddie Oza Gonaga Kana, Ainema, Lilian Yama, Dizida, Zida Novagala, Yutama, Badi, Dizon, Jaga, Nebida, Gobi, Abe, Choma, Lady, Ozaga. Yogla at the Pochissi, at the Pizza, Yogla Diga. Take the love body to go long later and near myself in Vietnam. Tanya Duga Sahara goes Samu, but Haraza Yoga to go long Bianidom, Hobu. Lane Bayan, Bianware, the Horo, Shipari, no? Anilo, there's all Daga, Anilo, Jesu, Billy, a chinkama, the Basaga, Dezo, Sirina, Dezo, Ragara, Vanaga. Yogala Didema, do the Vizida, Nogala, Siriza, Uruza, Haraza, Galaka, I Galadidema Mare, Dizoshi. Any Dizo, you got Chigala, Yoya Chigala, Yoga, Chinkama, not a Gala at the Chisi. Chisa Mara Droga, Ninelli, and Lubio, but Chigala, Yogi, Odobi, Ore Chigama, not a Yogala at the Gotab this year, not a Chisi, Ogan in Chisi, now Yogala, Bobi, Odor. I bought all a Yogla Mabara, not a Chisi, not a bit of Yogla, Bobi, Odor, as a boy, Mayadonos and Yami, De on Loloa, Mayachini. And a Kimbo Niga, Yana, or Majota, no? Did all the day, Odor, Yendre, Yenvare, Adilo, Ye, or Pulo needed Dizoga, Zirena, Dizog Chipare, no? Any Dizog that Uzo needed, Yonade, but they did it, Chinkama Yogi, Bokoga. He did not the Uzo needed, Yonadigola. Pibi bid the body go Yana, Mioji, and Isalo, Shuare. Pigeon, and Isa Candia, the Bogo Yana, Mioji, Dokalo, Shuare. Mabiasiba and Jaka came on that object, he did other mode, the body of Yana, Mioji, and Natalo, Shuare. Hilo and Isa Doga, another Lakana, yet don't that Jamie Junin shoot it, a banga, we were not going to Chipare. I didn't shoot like Miss Loshi, Papitle.
Tata se auto bhikkhuna eon buddha nudrato eon dhamma nudrato eon thangha nudrato ubekha kudala nithita tanthati စသည်ဖြင့်ပုံစံမျိုးဟောသွားတယ်နော်အဲဒီလိုရှုလိုက်တဲ့အချိန်ခါမှာထိုယံတို့ရဲ့စိတ်သည်ဓာတာရမဏမေဝယုဒ္ဓနန္ဒတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရအာယုံဘောမှာသာလျှင်သွားပြီးတော့တည်နေမယ်ဘယ်ခါမှတည်တယ်လို့မေးတော့ဒီလိုရှုနိုင်တဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ကိုတခြားပုဂ္ဂိုလ်တွေကလာပြီးတော့ဆင်းရဲကြမယ်ချင်းချောက်ကြမယ်ချုပ်ချယ်ကြမယ်ညှဉ်းပန်းနှိမ့်ဆက်ကြမယ်ဆိုရင်ထိုယံတို့ကမလုပ်ရမလဲဩငါတန်တမှာတော့သောတသံဖတ်တာကိုအကြောင်းခံပြီးတော့စိတ်မချမ်းသာမှုဆိုတဲ့ဒုက္ခဝေဒနာတစ်ခုတော့ပေါ်လာပြီဒီဒုက္ခဝေဒနာဟာလည်းအကြောင်းတရားကိုအစွဲပြုပြီးမှသာဖြစ်ပေါ်တယ်အကြောင်းတရားကိုအစွဲမပြုဘဲဖြစ်ပေါ်သေးတော့မဟုတ်ဘူးဘယ်လိုအကြောင်းတရားကိုအစွဲပြုပြီးဖြစ်ပေါ်ရသလဲဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာရတယ်ဖတ်တာကိုအစွဲပြုပြီးဖြစ်ပေါ်လာရတယ်ဖတ်တာတစ်ခုတည်းတော့မဟုတ်ဘူးနော်အတေအကြောင်းတရားဝိဇ္ဇာဏဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေလည်းရှိပါတယ်ထင်ရှားရာအကြောင်းကိုရွေးထုတ်ပြောတယ်ဝတ္ထုအာယုဖတ်တာမနတိကာရအာဂတဆိုတဲ့ဒီအကြောင်းတရားတွေလည်းရှိပါတယ်အဲ့ဒီအကြောင်းတရားတွေကတစ်ခုသာရွေးထုတ်ပြီးပြောလိုက်တယ်ဖတ်တာကိုဆွဲပြုပြီးဖြစ်ပေါ်လာတဲ့ဒီဖတ်တာဟာလည်းအနိစ္စပဲဝေဒနာဟာလည်းအနိစ္စပဲတင်ညာဟာလည်းအနိစ္စပဲသင်္ခါရစရိတိတ်ဟာလည်းအနိစ္စပဲအနိစ္စဝိညာဉ်ဟာလည်းအနိစ္စပဲဆိုပြီးဒီလိုဝိပဿနာရှုတယ်အဲဒီလိုဝိပဿနာရှုလိုက်တဲ့အချိန်ခါမှာဒီယုတ်တဲ့နန္တအာယုန်တို့အပေါ်၌ထိုယောဂဝဇ္ဇရာပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကပြည့်ဝင်သွားတဲ့ကြည်လင်နေတယ်ကောင်းစွာတည်နေတယ်အနိစ္စပဲဒုက္ခပဲအနတ္တပဲလို့ယတိပြတ်ဆုံးဖြတ်ချက်ချနိုင်တယ်ဒီယုတ်တဲ့နန္တဒီအပေါ်၌တွေ့တာမဲမမှုလည်းမရှိတော့ဘူးပြင်းမမှုဒေါသတရားတွေလည်းမရှိတော့ဘူးဝိပဿနာဉာဏ်ဒီကတရင်ကအဖြစ်ပယ်ရှားပေးသွားနိုင်တယ်ဒါကြောင့်အတန်ကြပြီဆိုရင်ဒီလိုဝိပဿနာရှုပါတဲ့ဒီလိုရှုနိုင်တဲ့ပုဂ္ဂိုလ်နော်နောက်တစ်ခုကာယဒွါရဆက်ပြီးဟောပြတယ်အဲ့တော့ဒီကာယဒွါရမှာဒီပုဂ္ဂိုလ်ကိုခုလိုဝိပဿနာဘာဝနာကမ္မဋ္ဌာန်းရှင်းပြနေတဲ့ပုဂ္ဂိုလ်ကိုတစ်ဖက်ပုဂ္ဂိုလ်တွေကနေပြီးခဲဖြင့်ပုဂ္ဂချင်းဒုဖြင့်ပုဂ္ဂချင်းလက်ဖြင့်ပုဂ္ဂချင်းလက်နဲ့ဖြင့်ပုဂ္ဂချင်းဆိုတဲ့ပုဂ္ဂချင်းအမျိုးမျိုးဖြင့်အလိုမရှိအပ်တဲ့မနစ်သက်အပ်တဲ့ပုဂ္ဂမှုအမျိုးမျိုးဖြင့်လာပြုမှုမယ်ပြုကျင့်မယ်ဆိုရင်ထိုပုဂ္ဂိုလ်ကဘာလုပ်ရမလဲဩငါရဲ့ရူပကာယခန္ဓာကိုယ်ကြီးဟာဒီလက်နဲ့ပုဂ္ဂချင်းဒုနဲ့ပုဂ္ဂချင်းဓာတ်နဲ့ပုဂ္ဂချင်းဒုနဲ့ပုဂ္ဂချင်းအစရှိတဲ့ပုဂ္ဂချင်းအမျိုးမျိုးကိုခံတိတ်တဲ့ရူပကာယကိုယ်ကြီးသာဖြစ်နေတယ်ငါကဒီလိုပုဂ္ဂချင်းအမျိုးမျိုးစောကားချင်းအမျိုးမျိုးကိုခံရမဲ့ယုတ်တရားအစုအပုံနဲ့တရားအစုပုံတွေကိုရထားတဲ့ပုဂ္ဂိုလ်သာဖြစ်တယ်လို့ကိုယ့်ကိုယ်ဆုံးမရတယ်။တစ်ဖက်ပုဂ္ဂိုလ်ကိုသွားပြီးတော့ရန်တွေ့ရမလားမတွေ့ရဘူးနော်ဒါသာသနာ့ဘုံမှာနေပြီးဆိုရင်ဒါထားရမယ်စိတ်ထားလေးတွေပဲ။ဘုန်းကပြောခဲ့တဲ့အတိုင်းပဲမြတ်စွာဘုရားဟောထားတဲ့ကက္ကစုပမောဝါဒသုတ်တံကိုလည်းပြန်ပြီးအမှတ်ရဖို့ကိုရှင်သာရိပုတ္တရာမထေရမြတ်ကဆုံးမနေတယ်ဒီဆုံးမချက်တွေကိုဘုန်းကြီးနည်းနည်းအကဲခတ်ကြည့်ပါရနော်အဲ့ဒီတရားနာလေးတွေကိုတော်ကြီးကခဏခဏပြန်ရံဖြစ်နေတာမပြောတတ်ပါဘူးနော်ဟုတ်လားအဲ့တော့ခဏခဏရံဖြစ်နေလို့များဒီဥစ္စာကိုရှင်သာရိပုတ္တရာကိုတော်မြတ်ကခဏခဏဆုံးမနေရတာတော့မပြောတတ်ဘူးနော်ကဲနှစ်ဖက်အသောရှိတဲ့လွှတ်နဲ့ယုံမှတဲ့အကျင့်ကိုပြုကျင့်နေတဲ့ခိုးသားတို့များတွေကနေပြီးတော့ဒီဟန်တော်ရဲ့အင်္ဂါကြီးငယ်တွေကိုလမ်းဖြတ်ပြီးဆိုကြစို့အဲ့ဒီချိန်ကမှလည်းဒီဖြတ်တော်နေတဲ့ခိုးသားတို့များတွေအပေါ်၌စိတ်ထဲကများအနည်းငယ်သွားပြမမိရင်ထိုပြမမိတဲ့ယဟန်တော်တွေငါဘုရားရှင်ရဲ့အဆုံးအမကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးလို့ဒီလိုဘုရားရှင်ကိုယ်တော်ကဆုံးမထားတယ်အဲ့ဒီအဆုံးအမကိုအမှတ်ရပြီးတော့ငါအပြင်းအထန်ကြိုးစားအထောက်မှဝိပဿနာဘာဝနာကမ္မထံကိုငါအပြင်းအထန်ကြိုးစားအထောက်မှဖြစ်တော်မယ်လို့ဒီလိုစိတ်ကိုဆုံးဖြတ်ချက်ချပြီးတဲ့အချိန်ခါမှာမိမိရဲ့ဝရိယကိုမြင့်တင်ပေးလိုက်တယ်ဝရိယကိုမြင့်တင်ပြီးတော့အကျင့်အနယ်ဝိပဿနာဘာဝနာကမ္မထံကိုစီးပြန်တယ်စိတ်ဓာတ်တည်တည်နောက်ကိုဘယ်တော့မှတွန့်ဆုတ်ပြီးမသွားဘူးဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့တတိကလည်းရှင်းရှုတည်နေတယ်ဝိပဿနာဉာဏ်ရဲ့အရှုကအာရုံဖြစ်တဲ့ယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရာအပေါ်နဲ့မေ့ပြောက်မှုကလည်းလုံးလုံးမရှိဘူးမိမိရဲ့ရူပကာယနာမကာယကလည်းငြိမ့်အေးသွားပြီပူပန်မှုမရှိတော့ဘူးဒေါသတွေလည်းမဖြစ်တော့ဘူးနော်စိတ်ကလည်းဝိပဿနာဉာဏ်ရဲ့အရှုကအာရုံဖြစ်တဲ့သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရာအပေါ်နဲ့
ကောင်းစွာတည်ကြည်နေပြီအဲ့ဒီချိန်ခါကျတော့ဘာဖြစ်လဲငါခန္ဓာကိုယ်အပေါ်မှာဒုနဲ့ပုဂ္ဂချင်းလက်နဲ့ပုဂ္ဂချင်းခဲနဲ့ပုဂ္ဂချင်းလက်နဲ့အမျိုးမျိုးနဲ့ပုဂ္ဂချင်းတွေကြောက်ရောက်ခြင်းနဲ့ကြောက်ရောက်ပါစေငါသည်ဘုရားရှင်ရဲ့အဆုံးအမကိုလိုက်နာပြုခြင်းလို့ပြီးပြီဆိုပြီးတော့ဒီယန္တော်ဟာဆုံးဖြတ်ချက်ချလို့ရသွားတယ်အကယ်၍ခုလိုဘုရားရှင်ရဲ့ဂုဏ်ကိုတရားတော်ရဲ့ဂုဏ်ကိုသံဃာတော်ရဲ့ဂုဏ်ကိုအောက်မေ့ပါလျက်မိမိရဲ့တဏ္ဍာမဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့သင်္ခါရတရားတွေအပေါ်နဲ့လစ်လျူရှုနိုင်တဲ့ကုသိုလ်တရားကိုမိတွေ့ပြီးဖြစ်ပေါ်လာတဲ့ဥပ္ပခတရားကထင်ရှားမဖြစ်ခဲ့ဘူးဆိုလို့ရှိရင်ကောင်းစွာမတည်ခဲ့ဘူးဆိုလို့ရှိရင်ထိုယန္တော်ကမလုပ်ရမလဲသံဝေကဉာဏ်လေးဖြစ်ပေါ်အောင်ဆင်ခြင်ပေးရနော်။ငါကတော့အရာမတော်ဘူးငါရဲ့ယဟန်ဘဝငါရဲ့ရှင်ဘဝငါရဲ့သီလရှင်ဘဝဒီအရာမတော်လေးစွာမကောင်းသဖြင့်ရအပ်လေးစွာကောင်းသဖြင့်ငါမရအပ်လေးစွာငါသည်ဒီလိုဘုရားရှင်ရဲ့ဂုဏ်ကိုတရားတော်ရဲ့ဂုဏ်ကိုသံဃာတော်ရဲ့ဂုဏ်ကိုဉာဏ်ဖြင့်အစဉ်လျောက်ပြီးအောက်မိတ်မှတ်ခြင်းဆင်ញင်ပါတော်လည်းပဲငါရဲ့တန်တမဝိပဿနာဉာဏ်နဲ့ရှင်တွဲလျက်ရှိနေတဲ့သလင်္ကုပ္ပကခေါ်တဲ့ကုသိုလ်တရားတွေကိုမှီနေတဲ့ဥပ္ပကတရားကတော့ကောင်းစွာမတည်လာပါလားဆိုပြီးတော့သံဝေကဖြစ်စေရမယ်သံဝေကဖြစ်အောင်နှလုံးသွင်းလိုက်တဲ့အချိန်ခါမှာမိမိတဏ္ဍာမှာသံဝေကဖြစ်သွားပြီဖြစ်သွားလိုက်တဲ့အချိန်ခါကျတော့မလုပ်တယ်ဘုရားဂုဏ်ကိုတစ်ဖန်ပြန်အာယုံယူတဲ့တရားတော်ဂုဏ်ကိုသံဃာဂုဏ်ကိုတစ်ဖန်ပြန်ပြီးတော့အာယုံယူလိုက်တယ်အာယုံယူလိုက်တဲ့အချိန်ခါမှာဝိပဿနာဘာဝနာကမ္မထာကိုလည်းဆက်ပြီးစီးပြန်ခဲ့တော့စီးပြန်လို့ရစီးပြန်လို့ရလို့ရှိရင်ထိုပုဂ္ဂိုလ်ကဘာလုပ်ရမလဲတတ္တစေအာဟုသောဘိက္ခုနောဧဝံဗုဒ္ဓနုဒ္ဓရတောဧဝံဓမ္မနုဒ္ဓရတောဧဝံသံဃာနုဒ္ဓရတောဥပက္ခကုသရဏိတိတသန္တာတိသောတေနအတ္တမနောဟောတိဧဝံဤသို့လျင်ဗုဒ္ဓံဘုရားရှိ၏ဂုဏ်တော်ကျေးဇူးတော်ကိုအနုတ္တရတော်ဉာဏ်ဖြင့်အစဉ်လျောက်၍အောက်မေ့လျက်ရှိသောဧဝံဤသို့လျင်ဓမ္မတရားတော်များရဲ့ဂုဏ်တော်ကိုအနုတ္တရတော်ဉာဏ်ဖြင့်အစဉ်လျောက်၍အောက်မေ့လျက်ရှိသောဧဝံဤသို့လျင်သံဃာတော်များရဲ့ဂုဏ်ကျေးဇူးကိုအနုတ္တရတော်ဉာဏ်ဖြင့်အစဉ်လျောက်၍အောက်မေ့လျက်ရှိသောတတ္တဘိခုနောထိုယောဂဝဆရာယံတော်ရဲ့တန်တာ၌ဥပက္ခဝိပဿနုပက္ခဟုခေါ်ဆိုအပ်တဲ့သလင်္ကုပက္ခတိကုသရဏိတိတကုသိုလ်ကိုမြည်ရဖြစ်သောဥပက္ခဝိပဿနုပက္ခဟုခေါ်ဆိုအပ်သောသလင်္ကုပက္ခတိစေတန္ထာတိအခရွဤလာသည်ဖြစ်ညာသောထိုယဟန်တော်သည်တေနထိုကဲ့သို့တည်နေခြင်းတည်းဟုသောအကြောင်းကြောင့်အတ္တမနောဖြစ်လောဝမြောက်သောစိတ်ဓာတ်ရှိသည်ဟောဒီဖြစ်ရပေ၏ဒီဝိပဿနာဉာဏ်နှင့်ရှင်တွဲနေတဲ့သလင်္ကုပ္ပကခေါ်တဲ့အာယုံ6ပါးတို့အပေါ်၌အညီအမျှလေးလွတ်ရှုနိုင်တဲ့ဥပ္ပကတရားကုသိုလ်နဲ့မှီနေတဲ့ဥပ္ပကတရားအကြွေများတည်လာခဲ့မယ်ဆိုရင်တော့ထိုတည်လာတဲ့ဥပ္ပကတရားကြောင့်သလင်္ကုပ္ပကကြောင့်နော်ထိုယဟန်တို့ရဲ့စိတ်ဓာတ်သည်နှိမ့်လို့ဝမ်းမြောက်သောစိတ်ဓာတ်ရှိနေပြီဣတဝတပိခောအာဟုသောဘိက္ခုနောဘုဂတံဟောတိအာဟုသောသရင်တော်မောငါရှင်တို့ဣတဝတပိခောဤများသောအတိုင်းရှိအားဖြင့်လည်းဘိက္ခုနောယောဂဝဆရာယံတို့ရဲ့တဏ္ဍာ၌ဘုဂတံမြတ်စွာဘုရားဤအဆုံးမသာသနာတော်ကိုမြတ်စွာလိုက်နာပြုခြင်း၍ပြည်လေသည်ဟောတိဖြစ်ပါပေ၏ဒီလောက်အတိုင်းအရှိဆိုလို့ရှိရင်လည်းထိုယောဂဝဆရာယံတို့ရဲ့တန်တမမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်ကိုမြတ်စွာလိုက်နာပြုကျင့်ပြီးဖြစ်ပါတယ်ဆိုပြီးတော့ဒီလိုဟောလိုက်တယ်နော်ကဲဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းတို့လည်းဘုရားရှင်ရဲ့အဆုံးအမတွေကိုမြတ်စွာလိုက်နာပြီးကြည်ကြံကြုတ်ကိုပွားများအထောက်နိုင်ကြပါစေလို့တိုက်တွန်းရင်ကဲတရားသင်ကြစို့ဒီဇောတဲ့အထီတို့ပြီးသွားပြီဆိုကြစို့နော်ပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဓာတ်သုံးပါးအကြောင်းပြီးသွားပြီဒီနေ့တော့ဝါယောဓာတ်အကြောင်းဆက်ပြီးနာကြည့်ကြရအောင်ကတမသဟုသောဝါယောဓာတ်ဝါယောဓာတ်တိယဣဇတိကတိယဘာရှိရာငါရှင်တရင်သုံးပါးငါရှင်တို့ဝါယောဓာတ်ဆိုတာကဘာလဲဣဇတိကဝါယောဓာတ်လည်းရှိတယ်ဘာဟိရဝါယောဓာတ်လည်းရှိတယ်ကတမသဟုသောဣဇတိကဝါယောဓာတ်တို့ယံဣဇတံပစ္စတံဝါယောကတံဥပါဒေနံတရားတိတဥဒ္ဒင်္ဂမဝါဒအထောကမဝါဒကုသိတယဝါဒကုဋ္ဌတယဝါဒ
Inga menga lutarino wada adada badado iti Yawa paninyami kaisi isada bisada wayo gada ubadina Ayang usada wudo isadika wayo dadu Audo trindo monga chendo isadika wayo dadu isadika wayo dabudika kadamasa aveni Wayo thokan tungkan jinto bohu koswato wayo gada thokan tungkan jinto bohu yaushito ubadina tanadidyo dikajwe swayuwato Izadan mimi gorin izadan dandan thachito Izadan mimi gogo aswabibi kipolado ya ajin wayo dadi adisi Idan I wayo dahudi diyata kadama aveni Udingama wada ateto chanteto lilagaw adogama wada auto songsinto lilagaw Kosi dia wada wambai adwin Ulanjong hai disi do lilagaw Kota dia wada wambai adwin u abien bahnai disi do lilagaw Inga menga nudarino wada kuinga jingado Asin liyaw yue ni do lilagaw Adado badado wandali thoda lilagaw Iti iti benhindi inyambi charvani phyatho kinsi zondikudo isada mimi khana gogo mimi isada dandanane phyatho bisada mimi gogo soye phyatho Wayo dungan thokan jin tabo hu khoswato wayo gada dungan thokan jin tabo to yaushi nido Ubadina tanadiri do dikayu swayuwato Yangwa ajin wayo dadili adisi Ayan I wayoda ko auto trindo monga chendo isadika wayoda do isadika wayoda huye usadi khoso ababi Isadika wayoda ko 6 မျိုးဖော်ပြထားပါတယ်နံပါတ်1ဥဒင်္ဂမဝါဒအထက်သို့ဆံကျက်တဲ့လေးနံပါတ်2အဒေါဂမဝါဒအောက်သို့ဆုံးဆင်းတဲ့လေးနံပါတ်3ကုသိတိယဝါဒဝမ်းပိုက်အတွင်းဥအတွင်းအစာအိမ်အတွင်းအစာသောလမ်းကြောင်းမှာတည်ရှိတဲ့လေးဝဋ္ဌတရားဝါဒဝမ်းပိုက်ရဲ့အတွင်းမှာတော့တည်ရှိတယ်ဒါပေမဲ့ဥရိုးရဲ့အပြင်ဘက်မှာထိုကုဋ္ဌတာတွေကိုပြန့်နှံ့ပြီးတည်ရှိနေတဲ့လေးအင်္ဂမင်္ဂနုတရိနောဝတ္တခန္ဓာကိုယ်အင်္ဂကြီးငယ်အစိပ်ပိုင်းသို့လျှောက်သွားနေတဲ့လေးအတ္တတပတ္တတဝင်သက်လေထွက်သက်လေပေါင်းလိုက်တော့6မျိုးအဲဒီ6မျိုးကိုအစ္ဆတိကဝါယောဓာတ်မိမိခန္ဓာကိုယ်အစ္ဆဒအတွင်းမှာဖြစ်ပေါ်နေတဲ့ဝါယောဓာတ်လို့ပြောတယ်ဒါရင်လားဆိုတော့မကသေးဘူးယမပဏိညာမိကိစီအစ္ဆဒပစ္စဒဝါယောဂတဥပါဒိနံဆိုပြီးဒီလိုဆက်ပြီးဟောထားတယ်ဒါကဘာပြောရလဲလို့ဆိုတော့ဘုန်းကြီးတို့ဓကမထံကိုစနစ်တကျအထုတ်မှုတဲ့ပုဂ္ဂိုလ်ကတော့နားလည်ပါတယ်ပထဝီကုဋ္ဌတဆိုတော့လဲပထဝီဓာတ်လွန်ကဲလို့တော့ပထဝီကုဋ္ဌတလို့ပြောတာပထဝီဓာတ်လွန်ကဲနေတဲ့သံမင်ကဲ့သို့သောကုဋ္ဌတတစ်ခုဆိုကြစို့အဲ့ဒီသံမင်မှာလဲဓာတ်၄ပါးရှိပါတယ်ကုဋ္ဌတာတိုင်းကုဋ္ဌတာတိုင်းမှာဓာတ်၄ပါးရှိတယ်အလားတူပဲတေဇောကုဋ္ဌတာလည်းတေဇောဓာတ်လွန်ကဲလို့တေဇောကုဋ္ဌတာလို့တော့ပြောတာအဲ့ဒီတေဇောကုဋ္ဌတာဒီမှာလည်းဓာတ်၄ပါးရှိတယ်အာဘောကုဋ္ဌတာဒီမှာလည်းအလားတူပဲအာဘောဓာတ်လွန်ကဲလို့သာအာဘောကုဋ္ဌတာလို့ပြောတာအဲ့ဒီမှာလည်းဓာတ်၄ပါးကရှိတယ်အဲ့ဒါကြောင့်အဲ့ဒီပထဝီကုဋ္ဌတာအာဘောကုဋ္ဌတာတေဇောကုဋ္ဌတာမှာလည်းဝါယောဓာတ်ကပါဝင်နေတဲ့အတွက်ကြောင့်ယံဝပရိညာမိခိစီအစ္ဆဒပစ္စဒဝါယောဂတဥပါဒိနံဆိုပြီးဒီလိုဟောထားတယ်အဲ့ဒီကုဋ္ဌတာတွေမှာရှိတဲ့ဝါယောဓာတ်ပဲဖြစ်စေခုဖော်ပြခဲ့တဲ့ဝါယောကုဋ္ဌတာ6မျိုးမှာပဲဖြစ်စေရှိနေတဲ့ဝါယောဓာတ်အလုံးကိုပဲအစ္ဆဒိကဝါယောဓာတ်လို့ခေါ်တယ်ယာစီဝကောပနအစ္ဆဒိကဝါယောဓာတ်တို့ယာသဘာဟိရာဝါယောဓာတ်တို့ဝါယောဓာတ်တို့ရေဝေတာအစ္ဆဒိကဝါယောဓာတ်ပဲဖြစ်ခြင်းဖြစ်ပါစေဘာဟိရဗိဒအပြင်ဝါယောဓာတ်ပဲဖြစ်ခြင်းဖြစ်ပါစေဝါယောဓာတ်လို့ပဲအလုံးခေါ်ပါတယ်တံနေတမဗန္တိသောဟမတမိနမေသောအတ္တတိဧဝမေတံယထာဘုဒ္ဓသမပညာယတတဗံအဲ့ဒီဝါယောဓာတ်အလုံးကိုလည်းနေတမငါဟာမဟုတ်နေသောဟမတမိငါမဟုတ်နမေသောအတ္တငါရဲ့အတ္တမဟုတ်လို့ဒီလိုမဖောက်မပြဟုတ်တိုင်းမှန်စွာကောင်းမွန်မှန်ကန်စွာသိတတ်သောဝိပဿနာဉာဏ်ပညာဖြင့်ရှုပွားသုံးသပ်ပါဆိုပြီးတော့ဒီလိုဟောထားတယ်။ဟ
ဟောတယ်လေဆိုဘုန်းကြီးတို့ဝိပဿနာဉာဏ်ရဲ့အရှုကအာယုံကပရမတ္ထဓာတအစစ်ဖြစ်ပါတယ်အထက်ဆန်တဲ့လေးမှာပရမတ္ထဓာတအစစ်ကဘာတွေလဲလို့မေးเสียရှိတော့ဓကမထံကိုစနစ်တကျရှုတတ်တဲ့ပုဂ္ဂိုလ်အထူးသဖြင့်ကတိုင်းတစ်ခုကိုသုံးဖို့အာနာပါနနဲ့သရုပ်ဒဇံပေါအောင်ရှုတတ်တဲ့ပုဂ္ဂိုလ်ကထိုသမာဓိလင်းရောက်ရင်စွန့်ရင်အကူအညီကိုယူပြီးရှုရမှာဖြစ်တယ်ဒီတော့မိမိထိုင်နေသရုပ်ဒဇံသမာဓိကိုကြိုက်တဲ့သရုပ်ဒဇံသမာဓိတစ်ခုကိုထူထောင်ပြီးတဲ့အခါလင်းရောက်ရင်အားကောင်းလာတဲ့အခါအထက်ကိုဆန်တက်တဲ့လေကိုပထမဒီလင်းရောက်ရင်အကူအညီနဲ့မြင်အောင်ကြည့်ရပါပြောနေတဲ့နေရာတက်နေနော်အဲ့ဒီတက်နေတဲ့လေကိုမြင်အောင်ကြည့်ရတယ်အဲ့ဒီအထက်ကိုဆန်တက်လာတဲ့လေကိုမြင်အောင်ကြည့်ပြီးတဲ့အခါလေတွေ့တော့မှဒီလေမှဓာတ်လေးဘက်ကိုစသိသိရတယ်အဲ့ဒီလေထဲမှာကဝါယောဓာတ်ကလွန်ကဲနေလို့သူ့ကိုဝါယောပုဋ္ဌာန်တော့ဒီလိုခေါ်သုံးဆွဲထားခြင်းသာဖြစ်တယ်အထက်ဆန်တက်တဲ့လေဆိုတာကလည်းအလွန်နုညံ့သိမ်မွေ့နေတဲ့ဓာတ်လေးဘက်တို့ရဲ့အပေါင်းအစုဖြစ်တယ်တနည်းပြောရင်တော့ယုတ်ကလတ်တို့ရဲ့အပေါင်းအစုဖြစ်ပါတယ်အဲဒီတော့အဲ့ဒီလေမှာတည်ရှိတဲ့ဓာတ်လေးပါးကိုသိသိပြီးသမာဓိကိုဆက်လက်ထူထောင်နိုင်ခဲ့ရင်လေဆိုတဲ့ဥစ္စာမရှိယုတ်ကလအမှုံလေးတွေသာသွားတွေ့တယ်အဲ့ဒီယုတ်ကလအမှုံတွေကိုတက်ခွက်လိုက်မယ်ဆိုရင်ယုတ်ကလတစ်ခုတစ်ခုမှာသီဝိတနာဂကလစရိစအထကလဥရဇအထကလအာရဇအထကလဆိုပြီးယုတ်ကလမျိုးစား၄မျိုးယုတ်မျိုးစား33ရှိနေတယ်အဲဒီတော့အဲ့ဒီယုတ်တရားလေးတွေကိုသိသိပြီးတော့မှဒီယုတ်တရားတွေရဲ့ဖြစ်ပြီးပြတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုရတယ်ဖြစ်ခြင်းပြခြင်းဖြင့်အနိစ္စခံရတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုရတယ်မပြည့်စည်ပဲအကျင့်ကအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တမဟုတ်တဲ့သဘောတရားကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုရတယ်အဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးရှုတဲ့အပိုင်းကိုပဲနိဒမမနိသောဟာမသမိနပိသောအတ္တတိဧဝမေတ္တယထာဘုဒ္ဓသမ္မာပညာယထတဗံငါဟာမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ဒီလိုကောင်းမွန်မှန်ကန်စွာသိတတ်တဲ့ဝိပဿနာပညာဖြင့်ရှုပွားသုံးသပ်ပါဆိုပြီးဒီလိုညွှန်ကြားထားတယ်အထက်ဆန်တက်တဲ့လေမှာရှုရသလိုအောက်ဆုံးဆင်းတဲ့လေဝမ်းဘက်အတွင်းမှာတည်ရှိတဲ့လေဝမ်းဘက်အတွင်းဦးအတွင်းမှာတည်ရှိတဲ့လေဦးအပြင်ဘက်မှာတည်ရှိနေတဲ့လေကိုင်္ဂါကြီးငယ်သို့လျှောက်သွားနေတဲ့လေအဲ့ဒီလေတွေမှာလည်းပုံစံတူပဲရှုရပါတယ်အတ္တတပတ္တရကတော့စိတ်ကြောင့်ဖြစ်တယ်လို့စာကဒီလိုဖွင့်ထားတယ်နော်ဒုက္ခရစိတ်ကြောင့်ဖြစ်တဲ့ယုတ်ကလတို့ရဲ့အပေါင်းအစုသာဖြစ်တော့အသက်ရှုတဲ့အတန်လေးတစ်ခုပဲထည့်သွင်းပြီးရထွက်လိုက်ရင်တော့ကိုယ်ကိုပဲဒီတော့ဒီအတ္တတပတ္တရကဝင်သက်လေထွက်သက်လေနှကောင်းအတွင်းဘက်ကိုဦးစားပေးပြီးစိုက်ပြီးရှုကြည့်ပါအဲ့ဒီလေကိုတွေ့တဲ့အချိန်ကမှဒီလေမှာတည်ရှိတဲ့ဓာတ်လေးပါးကိုသိသိလိုက်သမာဓိကိုဆက်လက်ထူထောင်လိုက်ရင်လေဆိုတာမတွေ့တော့ဘဲနဲ့ယုတ်ကလကလေးတွေရဲ့အပေါင်းစုကိုတွေ့မယ်အဲ့ဒီယုတ်ကလကလေးတွေကိုဓာတ်ခွက်လိုက်ရင်ယုတ်ကလတစ်ခုတစ်ခုမှာပထဝီယဘောတိဇောဘာယောအစိဏယတဩဇာအတန်ဆိုပြီးသဘောတရား9ခုရှိပါတယ်အဲ့ဒီသဘောတရား9ခုထဲမှာကအတန်ကဘယ်လိုဖြစ်တယ်လို့ပြောတော့ကလတစ်ခုမှာတည်ရှိတဲ့ပထဝီဓာတ်နဲ့ကလတစ်ခုမှာတည်ရှိတဲ့ပထဝီဓာတ်တို့အလွန်နိနိကကပုတ်ချုပ်ထိခိုက်ပြီးဖြစ်ပေါ်လိုက်တဲ့အခါမှာအသက်ရှူတဲ့အတန်လေးတစ်ခုပေါ်လာတယ်အဲ့ဒီအတန်မှာပေါင်းလိုက်မယ်ဆိုရင်တော့အဲ့ဒီဝင်သက်လေးထွက်သက်လေးမှာရုပ်သဘောတရား9ခုရှိတယ်အဲ့ဒီရုပ်သဘောတရား9ခုကိုဖြစ်ပြီးပြတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုတယ်ဖြစ်ခြင်းပြခြင်းဖြင့်အနိစ္စခံရတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်မပြည့်စည်ပဲအကျင့်ကအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တမဟုတ်တဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုရပါတယ်အဲ့ဒီလိုရှုလိုက်တဲ့အချိန်ခါမှာဘာဖြစ်မလဲဧဝမေတ္တယထာဘုဒ္ဓသမ္မပညာယထိသဝဝါယောဓတုယနိဗ္ဗိတတိဝါယောဓတုယစိတ်တံဝိရာစေတိဧဝဤသို့လျင်ဣတဤဝါယောဓကိုဟောထိုဝါယောဓဥဆောင်နေတဲ့ယုတ်တရားအပေါင်းကိုယထာဘုဒ္ဓမဟုတ်မပြဟုတ်တိုင်းမှန်စွာသမ္မပညာယကောင်းမှုမှန်ကန်စွာသိသောဝိပဿနာဉာဏ်ပညာဖြင့်ဒီလိုဝါရှုမြင်နိုင်ခဲ့သည်ရှိသောဝါယောဓတုယဝါယောဓအပေါ်၌နိဗ္ဗိတတိညင်ွေတော့ဤဝါယောဓတုယဝါယောဓမှစိတ်တံစိတ်ဓာတ်ကိုဝိရာစေတိတွေ့တာမေမောမှုပြင်းပြရုပ်သိချုပ်ငိမ့်စေ၏ဝါယောဓအပေါ်မှာသို့မဟုတ်ဝါယောဓရဲ့သဘာဝတ္တိစွမ်းအင်လွန်ကဲနေတဲ့ယုတ်တရားအပေါ်၌ညင်ွေသွားမယ်ဒီယုတ်တရားရဲ့အပေါ်မှာတွေ့တာမေမောနေတဲ့စိတ်ဓာတ်ဒီပြင်းပြရုပ်သိချုပ်ငိမ့်သွားလိမ့်မယ်
နောက်တစ်ခုဆက်ပြီးရှင်သာရိပုတ္တရာမထေရမြတ်ကြီးကဟောပြန်တယ်ဟောဒီခေါ်သောအာဟုသောသမယောယံပါဠိရာဝါယောဓာတုပကုပ္ပတိသာကမ္မံဘိဝဟတိနိကမံဘိဝဟတိနဂရံဘိဝဟတိသနဗတ္တံဘိဝဟတိသနဗတ္တပရိသံဘိဝဟတိအာဟုသောတရင်သောမောငါရှင်တို့ဘာဟိရဝါယောဓာယံယတမိန်ကာလိအကျဉ်ကာလ၌ဘာဟိရဝါယောဓာတုဘာဟိရဖြစ်သောဝါယောဓာတိပကုပ္ပတိပစ္စည်း၏သောသမယောထောအပြင်ဗဟိတဝါယောဓာပစ္စည်းသောအချိန်ကာလမျိုးသည်ဟောဒီခောရှိသေးသည်သာလျင်သည်အပြင်ဗဟိတလောကမှာတည်ရှိနေတဲ့ဝါယောဓာကြီးအလွန်များပြားပါတယ်နော်ဒီကမ္ဘာလုံးအနှံ့ပြားဖြစ်နေတယ်အဲ့ဒီဝါယောဓာကြီးပျက်စီးတဲ့အချိန်ကာလဆိုတာရှိတတ်တယ်။သာထောဝါယောဓာတိကမ္မပိရွာကိုတော်လည်းပဲဝဟတိသေဆောင်မြှော၍၍တွားတတ်၏။နိကမံပိနိကုံရွာကြီးကိုတော်လည်းပဲဝဟတိသေဆောင်မြှော၍တွားတတ်၏။နဂရံပိမြို့ကိုတော်လည်းပဲဝဟတိသေဆောင်မြှော၍တွားတတ်၏။စနပဒံပိစနဘုကိုတော်လည်းပဲဝဟတိသေဆောင်မြှော၍တွားတတ်၏။စနဗဒ္ဒပရိသံပိစနဘုအစိမ့်အပိုင်းတစ်ခုကိုတော်လည်းပဲဝဟတိသဆောင်မြှော၍သွားတတ်ပေ၏လေပြင်းမုန်တိုင်းအကြီးကျယ်တိုက်ခတ်ပြီးဆိုရင်တော့ဒီလေပြင်းမုန်တိုင်းကရွာရင်းမြို့၏ဤကုန်းနေစနဘုတွေကိုအကုန်လုံးသဆောင်ပြီးသွားနိုင်တယ်ဟောဒီခွန်သောအောသောသမယောယံခိမနာပစ္စည်းမေမတိဒါလဝန္တိနာပိဝိတုပတိနာပိဝါဒံပရိယေသင်တိအာဟုသောတရင်သုံးမောငါရှင်တို့ယံယတမိကလည်းအကျဉ်းကာလ၌ခိမနှင့်နှွေလာတို့ဤပစ္စည်းမေမသည်နောက်ဆုံးလ၌ကာလဝန္တေနာပိထံရွယ်ရဝန်းဖြင့်၎င်းဝိတုပနိနာပိမိခရဝန်းဖြင့်၎င်းဝန္တံလင်ကိုပရိယေသင်တိရှောင်မိကြရကုန်၏သောတမယောထုကဲ့သို့သောအချိန်ကာလမျိုးသည်ဟောဒီခေါ်ရှိသေးသည်သာလေသည်မြို့နေရွာရဲ့စနဘုတ်တွေကိုသဲဆောင်သွားနိုင်လောက်အောင်အလွန်ကြီးမားတဲ့အာအင်ကြီးနေတဲ့ဒီလေတဲ့တစ်ချိန်မှမဖြစ်တဲ့။ຫນွေလာတို့ရဲ့နောက်ဆုံးကာလရောက်လာပြီဆိုလို့ရှိရင်လေကငြိမ်တော့မရှိသလိုဖြစ်တယ်။မရှိသလိုဖြစ်နေတော့ခုဒီနာထိုင်နေတဲ့ကိုရော်ရီလိုပေါ့လေ။ထိုင်ရရောင်လေးနဲ့တော့လဲလေကိုလိုက်ပြီးရှာဖွေယူရ။မိခတ်တဲ့မိမွေးတဲ့အခါမှာအသုံးပြုတဲ့မိခတ်တဲ့ရက်ကလေးတွေရှိတယ်။အဲဒီရက်ကလေးတွေနဲ့တော့လည်းပဲဒီလေကိုရှားဖွေယူရတဲ့အချိန်ခါဆိုတာလောကမှာရှိတတ်ပါတယ်။လေဟာဗိဓာလေတလောက်အင်အားကြီးမှတဲ့လေဟာပျောက်ပြတ်သွားပုံကိုနမူနာပုံစံဖော်ပြနေနော်။နောက်တစ်ခုဩတဏိပိတိနာနိနာဣဇာတိဩတဏိပိယေတဇမိကြရအရ၌လည်းပဲတိနာနိမြတ်တို့သည်ဝါဒလေတို့ကိုနာဣဇန္တိအလိုမရှိကြလေကိုရှိရခင်ရည်ကြည်မှုနဲ့အိမ်နေမိုးလိုက်တဲ့အချိန်ကမှမြတ်သောအဖြစ်တက်ကဲကဲ့သို့သောမြတ်တည်နဲ့မိုးကြတာများအဲဒီလိုတက်ကဲကဲ့သို့သောမြတ်တည်နဲ့မိုးလိုက်တဲ့အချိန်ကမှတဇမိမှာရေဒီတစ်စက်တစ်ကြောက်ပေါ်ရအတွက်တက်ကဲအချောင်းလေးတွေအတန်းလိုက်ကြနေတတ်ပါတယ်အဲ့ဒီတက္ကအချောင်းလေးတွေလှုပ်သွားအောင်တိုက်တဲ့လေတောင်မှမရှိဖြစ်နေတယ်လေးကတိတ်ချသွားပြီနော်တတ္တဟိနာမအဝုသောဘာဟိရယောဝယောဓာတုယဒါဝမန္လိကတယအနိစ္စတပညာယိသတိခယဓမ္မတပညာယိသတိဝယဓမ္မတပညာယိသတိဝိပရိနာမဓမ္မတပညာယိသတိကိမဏိမာသမတ္တတက္ကတကာယတတနုပါဒိနာတအဟံဒီဝါမမန္တိဝါအတ္တမေတိဝါအထံခောတံနောတေဝထဟောတိဘုဒ္ဓတရင်သုံးဘောငါရှင်တို့တဝမန္လိကယထိုမြတ်လောက်ကြီးကျယ်သောတသနာမဗဟိရာယဝယောဓာတုယတုဗိဒ္ဓပြေသောဝယောဓာဤအနိစ္စတအနိစ္စရဲ့သဘောတရားဖြင့်ပညာရိပ်တိနာမှာသင်္ချတုံမိ၏ခယဓမ္မတကုံတတ်တဲ့ခယသဘောတရားဖြင့်ပညာရိပ်တိနာမှာသင်္ချတုံမိ၏ဝယဓမ္မတာမျက်စိတတ်တဲ့ဝယသဘောတရားဖြင့်ပညာရိပ်တိနာမှာသင်္ချတုံမိ၏ဝိပရိနာမဓမ္မတဖုံးပြောင်းမျက်စိတတ်တဲ့ဝိပရိနာမသဘောတရားဖြင့်ပညာရိပ်တိနာမှာသင်္ချတုံမိ၏ဒီလောက်ကြီးကျယ်နေတဲ့ရွာကြီးကုန်းတွေမြို့တွေရွာတွေစနဘုတ်တွေကိုသဲဆောင်သွားနိုင်လောက်အောင်စွမ်းအင်ကြီးမားနေတဲ့အလွန်ကြီးမားတဲ့ဒီဝါယောဓာတ်ကြီးရဲ့ဇော်လဲ
နိစ္စသဘောတည်းသည်ထင်ရှားတုံးသေးတယ်ကုန်တတ်တဲ့သဘောတရားဟာထင်ရှားတုံးသေးတယ်ပြတ်တတ်တဲ့သဘောတရားဟာထင်ရှားတုံးသေးတယ်ဖောက်ပြန်ပျက်စီးတတ်တဲ့ဝိပရိနာမသဘောတရားဟာထင်ရှားတုံးသေးတယ်ကိမဏိမသမတ္တထကသကာယတမတ္တတကတအချင်းအနည်းငယ်မျှသာတည်တံ့ခြင်းသဘောရှိသောတဏုပါဒိနာသတနာဒိဋ္ဌိတို့သည်ကံ့၍ဆွေးယူအပ်သောဣမတကာယတဣရုပကာယကိုအဟံဒီဝငါဟု၍၎င်းမမန္တိဝငါဟာဟု၍၎င်းအတ္တမိတိဝငါဖြစ်၏ဟု၍၎င်းတဏုပါဒိနာသတနာဒိဋ္ဌိတို့သည်ကံ့၍ဆွေးယူအပ်သောဣမတကာယတဣရုပကာယကိုအဟံဒီဝငါဟု၍၎င်းမမန္တိဝငါဟာဟု၍၎င်းအတ္တမိတိဝငါဖြစ်၏ဟု၍၎င်းခါဟောဆွဲလန်း၍ယူခြင်းသည်အတ္တထိုယဟန်တော်အဘောကိမ္ပနာအဘယ်အကျိုးရှိနိုင်ပါအနိဘယ်နဲ့တော့ဒီကကြီးတွေဒီမကြီးတွေမမှန်ကြဘူးလားမှန်နေတယ်နော်အချင်းအနည်းငယ်မျှလေးစွာတည်ရခြင်းသဘောရှိတဲ့ဒီရူပကာယအခြင်းကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့သွားဆွဲယူနေကြမယ်ဆိုရင်ဘာတွေအကျိုးရှိနိုင်မလဲအမတန်ကြီးကျယ်နေတဲ့မြို့ရွာစနဘုတ်တေကိုသဆောင်သွန်းတဲ့စွမ်းအားရှိတဲ့ဒီလေတောင်မှပျက်စီးတတ်သေးတယ်ဒီလေရဲ့အနိစ္စသဘောသည်ထင်ရှားသေးတယ်ဂုံတတ်တဲ့ခရသဘောပြတ်တတ်တဲ့ဝိယသဘောဖောက်ပြန်ပျက်စီးတတ်တဲ့ဝိယသဘောဟာထင်ရှားသေးတယ်ဆိုရင်အချင်းအနည်းငယ်များလေးသာတည်တံ့ခြင်းသဘောရှိနေတဲ့ဒီရူပကာယကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့သူကဆွဲယူမယ်ဆိုရင်ဒီလိုဆွဲယူခြင်းဒီဘာအကျိုးရှိနိုင်မလဲဒီပြန်ကြည့်တဲ့ဒကာကြီးဒီမကြီးကြားကြတယ်ဟုတ်အဖြစ်မပေးဘူးမကြားဘူးနဲ့ဆိုတယ်နော်ကဲသင်္စေအာဟုသောဘိက္ခုပရိအကောတေတိပြိဘာတေတိရောတေတိဝိဟေတေတိအာဟုသောတိလုံးမငါရှင်တို့သင်္စေဘိက္ခုထိုယဟန်တို့ကိုပရိသူရဘာတို့သည်အကောသင်တိဆရေကြကိုယပြိဘာတေတိချင်းချောင်ကြကိုဤရောတိတိချုပ်ပြကြကုန်၏ဝိဟေတိတိညှဉ်းပန်းနှိမ့်စေကြကုန်၏အဲ့ဒီလိုအချင်းအနည်းငယ်မျှသာတည်တံ့ခြင်းသဘောရှိနေတဲ့ဒီရူပကာယကိုပရမတ်တို့ဉာဏ်အမြင်ဆိုင်အောင်ဒီဝယောဇဥဆောင်နေတဲ့ယုတ်တရားတွေကိုဉာဏ်ဖြင့်ပိုင်းခြားယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်းတင်ပြီးတော့ဝိပဿနာရှုနိုင်ပြီအဲ့ဒီလိုရှုနေတဲ့ယဟန်တော်ကိုအချမ်းသောပုဂ္ဂိုလ်တွေကဆင်းရဲကြမယ်ချင်းဖြောင်းကြမယ်ချုပ်ချဲကြမယ်ညှဉ်းပန်းနှိပ်စက်ကြမယ်အဲ့ဒီခါမှာဘာဖြစ်သလဲသောဧဝံပဇာနာတိဥပ္ပန္နခောမေအယံသောတတံဖသသဒုက္ခဝေဒနာသာသကောပရိစ္ဆနောအပတိစ္ဆကိမ္ပတိစ္ဆဖတ္တံပတိစ္ဆသောထိုယံတော်သည်ဧဝဤသောပါဇာနာတိသိ၏မိငါဤတန်တ၌အယံသောတတံဖတ္တသဒုက္ခဝေဒနာဤသောတတံဖတ္တကိုအကြောင်းခံ၍ဖြစ်ပေါ်လာသောဒုက္ခဝေဒနာသည်ဥပ္ပန္နခောဖြစ်ပေါ်၍လာခဲ့လေပြီငါတဏ္ဍမှာတော့ဒီသောတသမတ္တကိုအကြောင်းပြု၍ဒုက္ခဝေဒနာတော့ဖြစ်ပေါ်လာပြီဘယ်ခါမှဖြစ်တယ်လို့ပြီးတော့ခွန်ကြီးတို့လက်တွေ့ရှုနေတဲ့ယောဂီများကတော့ပို့ပြီးသဘောပေါက်လိမ့်မယ်သောတဓာရီကဇောဝိတိစိတ်အစဉ်ဆိုတာဝိတိစဉ်အတန်ဖြစ်ပြီးပိစ္ဆဒရဝဇံသောတဝိညာဉ်တံပရိစ္ဆန်သန္တိရဏဝုထောဇော9ကြိမ်ဆိုပြီးတော့ဖြစ်ပြီးအာယုံကသိပ်ပြီးထင်ရှားရင်တော့တရားရော2ကြိမ်အထိဆက်ကြတယ်အဲဒီလိုဝိတိစိတ်အစဉ်တွေဖြစ်သွားလိုက်တဲ့အချိန်ခါမှာဇောအခိုက်မှာဒုက္ခဝေဒနာလို့ခေါ်ဆိုအပ်တဲ့စိတ်မချမ်းသာမှုဒေါမနတဝေဒနာတစ်ခုဖြစ်ပေါ်လာပြီးဒီဒေါမနတဝေဒနာဒီဘာကိုအကြောင်းခံပြီးဖြစ်ပေါ်လာတယ်လို့မေးတော့သောတတံဖတ္တခေါ်တဲ့သောတဝိညာဉ်နဲ့ရှင်တွဲနေတဲ့ဖတ္တလေးကဒီအာယုန်နဲ့အသိစိတ်ကိုဆက်သွယ်ပေးလိုက်တဲ့အတွက်ဒေါမနတဝေဒနာဒုက္ခဝေဒနာတစ်ခုတော့ငါတဏ္ဍာမှာဖြစ်ပေါ်လာပြီလို့သူကဒီလိုကိုယ်ပဲပြပြသိတယ်။သိလိုက်တဲ့အချိန်ခါကျတော့ဘာလုပ်သလဲ။သာသခောထိုဒုက္ခဝေဒနာဒေါမနတဝေဒနာဒီကပဋိစ္စအကြောင်းတရားကိုအစွဲပြု၍ဥပ္ပန္နကိုဖြစ်ပေါ်ခဲ့လေပြီ။အပတိစ္စအကြောင်းတရားကိုအစွဲမပြုမှု၍တော့ဥပ္ပန္နခေါ်ဖြစ်ပေါ်ခဲ့ပြီကမဟုတ်ပေ။အကြောင်းတရားတွေကိုအစွဲပြုပြီးဒီဒေါမနတဒုက္ခဝေဒနာကတော့ဖြစ်ပေါ်လာပြီ
အကြောင်းတရားကိုအစွမ်းမပြုဘဲနဲ့ဖြစ်ပေါ်လာတာတော့မဟုတ်ဘူးကိဉ္ပတိစ္ဆကိဉ္အဘယ်အကြောင်းတရားကိုပရိစ္ဆအစွမ်းပြု၍ဥပ္ပန္နခောဖြစ်ပေါ်၍လာပါသည်ဘယ်လိုအကြောင်းတရားကိုအစွမ်းပြုပြီးဖြစ်ပေါ်လာသလဲသူကစဉ်းစားတယ်ဖတ်တံပတိစ္ဆဖတ်တံဖတ်တာကိုပရိစ္ဆအစွမ်းပြု၍ဥပ္ပတ္တိဥပ္ပန္နခောဖြစ်ပေါ်၍လာခဲ့လိမ့်မည်ဖတ်တာလေးကအထုသဖြင့်သောတတံဖတ်တာပဲနော်နာအကြည်ဓာတ်ကိုမှီဖြစ်သွားတဲ့သောတာဝိညာဉ်စိတ်စတိတရားစုဒီထဲမှာပါနေတဲ့ဖတ်တာဒီဖတ်တာလေးကပြောကြလိုက်တဲ့ချင်းချောက်လိုက်တဲ့ဆဲလီလိုက်တဲ့အတန်နဲ့ဒီအတိမိမိရဲ့အတိစိတ်လေးကိုသူကဈာကနေပြီးတော့အောင်သွယ်ပြီးဆက်သွယ်ပေးလိုက်တယ်ဆက်သွယ်ပေးလိုက်တဲ့ဒီဖတ်တာကိုအစွဲပြုပြီးတော့ဖြစ်ပေါ်လာပြီသို့တော်ညကပြောခဲ့သလိုပဲထင်ရှားတဲ့အကြောင်းတစ်ခုကိုဖော်ပြခြင်းသာဖြစ်ပါတယ်နော်သောတာအကြည်ဓာတ်ကလည်းရှိရမယ်အတန်ကလည်းရှိရမယ်ဖတ်တာကလည်းရှိရမယ်မနတိကာရခေါ်တဲ့ဒီအာယုကိုနှလုံးသွင်းမှုကလည်းရှိရမယ်အာဂတဓာတ်ကလည်းရှိရမယ်ဒါကပစ္စုပန်အကြောင်းပဲအဲ့ဒီအကြောင်းတွေကိုတော့ရှင်သာရိပုတ္တရာမထေရကြီးကနောက်ပိုင်းမှာဆက်ဟောမှာဖြစ်ပါတယ်နော်အဲ့ဒီလိုအကြောင်းတရားကိုအစွမ်းပြုပြီးတော့ဖြစ်ပေါ်လာပြီးသောမိဖတ်သောအနိစ္စတိပတ္တိဝရဏအနိစ္စတိပတ္တိသင်ညာအနိစ္စတိပတ္တိသင်္ခါရအနိစ္စတိပတ္တိဝိညာဏအနိစ္စတိပတ္တိသောမိဖတ်သောထိုဖတ်တတိလည်းပဲအနိစ္စတိဖတ်တတိလည်းပဲအနိစ္စတိအနိစ္စဟု၍ပတ္တိရှု၏ဝေဒနာဝေဒနာတိလည်းပဲအနိစ္စအနိစ္စတရားသာတိဣတိဣသောပတ္တိရှု၏ပညာပညာတိအနိစ္စအနိစ္စတရားသာတိဣတိဣသောပတ္တိရှု၏သင်္ခါရစေတသိက်သင်္ခါရတရားတို့သည်အနိစ္စအနိစ္စတရားတို့သည်ဣတိဣသောပတ္တိရှု၏ဝိညာဏအတိစိတ်ဝိညာဉ်သည်အနိစ္စအနိစ္စတရားသာတိဣတိဣသောပတ္တိရှု၏ဖတ်တာရဲ့ဝေဒနာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့နော်ဖတ်တာပစ္စမကတရားလို့လည်းပြောနိုင်ပါတယ်နော်သောတာဝိညာဉ်စိတ်တဲ့ခဏအခိုက်မှာတည်ရှိနေတဲ့ဖတ်တာရဲ့ဝေဒနာရဲ့သင်ညာရဲ့သင်္ခါရရဲ့အတိစိတ်ဝိညာဉ်ရဲ့ဒီတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုတဲ့အကြောင်းရှင်သာရိပုတ္တရာမထေရမြတ်ကဟောတယ်စိတ်တဲ့ခဏတစ်ခုမှတည်ရှိတဲ့ခန္ဓာ၅ပါးကိုဝိပဿနာရှုခဲ့ရရင်ဒီသောတာဝိညာဉ်စိတ်စေတသိက်တရားစုဟာရှင်နကပိဿဒရဝဇံခေါ်တဲ့ဆင်းရဲတဲ့စိတ်မပါပဲဖြစ်နိုင်တဲ့စွမ်းအားမရှိဘူးသောတာဝိညာဉ်ရဲ့လို့ဖြစ်လာပြီဆိုလို့ရှိရင်လည်းတမ္ပရိသန္တရိနဥဒ္ဓအတ္တိတော့အနည်းဆုံးဖြစ်ရတယ်အာယုံကသိထင်ရှားမယ်ဆိုဇောအတ္တိဖြစ်တယ်သိပြီးပို့ပြီးထင်ရှားလာရင်တော့ဒါယုံအတ္တိဖြစ်တယ်ဒါကဓမ္မတာပဲအဲ့ဒီဖြစ်ပေါ်သွားတဲ့ဝိသိစိတ်အစဉ်ဤတည်းမှာစိတ်တဲ့ခဏတိုင်းစိတ်တဲ့ခဏတိုင်းမှာခန္ဓာ၅ပါးနည်းဖြင့်ဝိပဿနာဘာဝနာကမ္မထံစီးပြန်ပါလို့ဒီလိုညွှန်ကြားတဲ့ညွှန်ကြားချက်ဖြစ်ပါတယ်တတ္တဒတ္တရမဏမေဝစိတ်တံဘက္ခတတိပတိတတိသန္တိတတိသတိမောစတိဒီလိုသောတဲ့ဓဝရိကဇောဝိတိတို့အတန်ကိုပဲဆက်လက်ပြီးအာယုံယူနေတဲ့မနောဓဝရိကဇောဝိတိအဲ့ဒီဇောဝိတိတွေတိုင်းမှာစိတ်တဲ့ခဏတိုင်းစိတ်တဲ့ခဏတိုင်းမှာတည်ရှိနေတဲ့ခန္ဓာ၅ပါးတိုင်းခန္ဓာ၅ပါးတိုင်းကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့တွင်ကြီးဝိပဿနာရှုနိုင်ခဲ့ရင်ထိုရှုနေတဲ့ယောဂဝဆရာယဟန်တော်ရဲ့စိတ်ဓာတ်ဒီဘယ်လိုဖြစ်သွားမလဲတတထိုယောဂဝဆရာယဟန်တော်ရှိစိတ်ဓာတ်စိတ်ဒီဒါဒရမဏမေဝတ္တဒီဟုသောအာယုံတို့သာလျှင်ဘာထလဲလို့ပြီးတော့ခန္ဓာ၅ပါးဒီဟုသောယုတ်ထနန္တဒါဒရမဏမေဝခန္ဓာ၅ပါးဒီဟုသောယုတ်ထနန္တအာယုံတို့သာလျှင်ပက္ခန္တတိမြေဝင်၍သွားပေ၏သို့တော့ဒီနေရာမှာသူကအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတူတူကြီးရှုနေတော့ဒီခန္ဓာ၅ပါးယုတ်ထနန္တတို့ရဲ့အနိစ္စအချင်းဟာဒုက္ခအချင်းဟာအနတ္တအချင်းရာဆိုတဲ့အာယုံတဲကိုသူ့ရဲ့စိတ်ဓာတ်ကပြည့်ဝင်သွားတယ်ငါကိုပြောရကောင်းလားငါကိုစိတ်ရကောင်းလားငါကိုချုပ်ထရကောင်းလားငါကိုချင်းချုပ်ရကောင်းလားညှင်းပန်းရကောင်းလားဆိုတဲ့ဒီစိတ်ထားတွေမရှိဘူးနော်လောကမှာအဲ့ဒီလိုစိတ်ဓာတ်ကိုအစင့်မြင့်မြင့်ပြုပြင်ပြောင်းလဲပေးနိုင်တဲ့ပုဂ္ဂိုလ်တွေဒီအစင့်မြင့်တဲ့နေရာရောက်ပါတယ်အစင့်မြင့်မြင့်ပြုပြင်ပြောင်းလဲမှုမရှိဘူးဆိုရင်တော့အစင့်နှိမ့်သွားရင်နှိမ့်တဲ့ပုဂ္ဂိုလ်တွေသွားတဲ့လမ်းမိမိတို့လိုက်ရမှာဖြစ်တယ်နော်ဒါကြောင့်သူကစိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးလိုက်တဲ့အတွက်ဒီခန္ဓာ၅ပါးယုတ်ထနန္တတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းရာဆိုတဲ့အာယုံဘောသို့စိတ်ကပြည့်ဝင်သွားပြီစိတ်တံစိတ်တိပက္ခတတိပြည့်ဝင်ရသွား၏ပတိတတိကြည်လင်၍နေပေ၏
Thingkaradiya di Khanangaba, Yoga Nanda Suda, Thingkaradiya, Lisa Duka, Nanda, Chiyago, Tuni, Wibadana Shunay, Edward. Wibadana, Shin, needed Radiaga, along Agona, Vipit, Edward, Nidra, 6 days, alone chilling Dore. Now need a year ago. Said you bring me a Baramaya and I could tell you. Now you need a year alone and a time to be the chilling ladlo. So got that Nampadago, a young coming people are at Omrata, Urana Uzo needed Agudo, and yet sick as a Hula we bother about Nagamadango, the girl led with Jaja Nanda, Sijan Lady, a Chinkama. We bother so we did sick as any Shinjuan needed. Radia swung Anjo, sick as any Chilean Babi, Nandi Teddy, Gonzo, Dio, Navy. Did the Karadia Kanangaba Yuda, Nanda, Hudo, then Karadia, Lisa, Shia, Shia, another a Jinyama, Zika, Gonzo, Navy, a demo said Lulu, no one so catchy, chatting as a young fellow so cattle. The Kanangaba Yudian, Nanya, Didi, Yoga, Nanda, Didi, Lisa, that you got money, some fellow ya. You got that you got money, some fellow ya. Another that you got money, Lilo Yedivia, some fellow ya. Some fellow ya, address to say that the Renga Avia Wimbana Bavana Swa Job, Raga Male Lotare, Dola Male Lotare. Ranga Donda Moha Sare, Filinda, and ye Jini, but Gringa Abia Lumia Vare, Rago, and Imosity. Lulu, no one so judge and chanting a single yoga, we look sore. Not a good. Tanga, Donda, Dorana, Patavis in the Rival Gangromyaga Hora. A lot of way. Kaya Dorana, Patal, legendary Burgamatiaga, say Hora Mubare, Navutama, and in Najaja, no? Tense out of the company, Ane Agadehi, Amanabehi, the Mudasrandi. Pani Dampadina be little Dabadina be Dada Dabadina be Data Napadina be. Out of the Ringomonga Shido, Tise, Bacon to Handogo. To Wibana, Nagaman, the Gallet, Sivian, Handogo. Pedroba Doga. Ane Tehi, Alomesi, Agongo, Agadi, Mrida Agongo. Amana Behi, Singo Mamianoze, Agongo. Bani Dampadina be. Lepin Tiba Boka Champion Hologo. Little Dabadina be Gavian Tiba Boka Champion Hologo. Tanda Dabadina be Dopian Tiba Boka Soga Champion Hologo. Tata Dabadina be Lenam Tiba Boka Soga Champion Hologo. The Mutasrin deputy with Nita Yango E. Tonda Dorane Chinjo say young. Yimban Nisa young Amia, the Galette, Babilo, Yale, Yami, Lenele, Yachin Yame, Ganele, Bokimbo, Medone, Yachin Yame, Lenele, Yachin Yame, any look Yimban Nisa Lavi, any come of Balodre, no Eon Badana, the Jada Podogo, Yangayo, Yada Buddha Dominga, Yibani, the Fata Bigamandi, Ledu, the Fata Bigamandi, Janda, the Fata Bigamandi, Dada, the Fata Bigamandi. Lord Yoga was Rayando, the Indo Basana, the Pobabja, Dili, Beludile. Yada Buddha, the main Gaye, a jinga do the Boshido, Iruba Gaya night. Bani the Father be Levitiva, Boka Chendo, the Leve Commandi, Zayot, Nanja Goi. Lidu the Father be Gervin Boka Chendo, the Leve Commandi, Zayot, Nanja Goi. Tanda the Father be Dopian Tiva, Boka Chendo, the Leve Commandi, Zayot, Nanja Legoi. Tanda the Father be Lenevitiva, Boka Chendo, the Leve Commandi, Zayot, Nanja Goi. Yangayo Inga Ruba Gaya Didi Gatatabu, Together Chiba Buka Chinga, the young man, the Washi Ruba Gaya Godida Lemshipe. Nankana Goba Dilo, Lepin Dolagon, Gapin Dolagon, Dopin Dolagon, Lenepin Dolagon, Chiba Buka, man, Swing Chiba Buka, Yahan, Kanagoji Milchin. Udan Company Damaga, Wadaga Supamo, Wadi. Payashinga, Kakasupomo, Dr. Majilu Hotare, Melole, Ubado Danigina, Sebi, Kakasina, Sora, Osaraka, Inga Mengani, Ogandi, Ondarabi, Yomanov, Dudea, Nameto, Dina, Karodi.
ภิกขุจิตယံတို့ဩစရကယုံဉာဏ်သောအမှုကိုပြုခြင်းလေရှိကြကုန်သောသောရခိုသတ္တမြတ်တို့သည်ဥပဒေတန္တကိနာနှစ်ဖက်အသွားရှိသောကက္ကစိနာလွှတ်ဖြင့်အင်္ဂမြင်္ဂန်ဤသင်္ချင်သတို့ရဲ့ကိုင်္ဂကြီးငယ်တို့ကိုစေပြီးဩဃံတေယုအကဲ့၍ဖြတ်မှုလိဖြတ်ကုန်များအပ်တတရပိထိုကဲ့သို့ဖြတ်၍နေရာ၌လည်းပဲယောအကျဉ်ယောခဝဆရယဟန်တော်သည်သောရိခိုးသောဓမြတို့အပေါ်၌မနောဘဒုသေယစိဖြင့်ပြမမိညာအံသောထိုယဟန်တော်သည်သောထိုစိဖြင့်ပြမမိသောယဟန်တော်သည်မိငါဧနထိုကဲ့သို့ပြမခြင်းတည်းဟုသောအကြောင်းကြောင့်မိငါဖျားရှင်ဤသာသနာကရောအဆုံးမကိုလိုက်နာပြုကျင့်၍နေတဲ့ပုဂ္ဂိုလ်သည်နာဟောတိမဖြစ်ပါပေစေတယံတို့ယုံညာနဲ့အမှုကိုပြုကျင့်လေရှိတဲ့ကိုယ်သားဓမြမြေကသင်္ချင်သားတို့ရဲ့ဘင်္ဂကြီးငယ်တို့ကိုနှစ်ဖက်အသောရှိတဲ့လွှတ်နဲ့လာပြီးဖြတ်တယ်ပဲဆိုကြစို့အဲ့ဒီလိုဖြတ်တယ်လိုက်တဲ့အချိန်ခါမှာတော့လည်းပဲယုံညာနဲ့အမှုကိုပြုနေတဲ့ဒီခိုးသားဓမြတွေအပေါ်မှာသင်္ချင်သားတို့ရဲ့စိတ်ဓာတ်ကသွားပြီးပြမမိမယ်ဆိုရင်ထိုပြမမိတဲ့ယဟန်တော်သည်ထိုပြမခြင်းဒီဟုသောအကြောင်းကြောင့်ငါဘုရားရှိရဲ့အဆုံးအမကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးလို့ဒီလိုဘုရားရှင်ကိုရောတိုင်းကဆွဆုံးမထားပါတယ်အဲ့ဒီအဆုံးအမကိုအမှတ်ရလိုက်တယ်အမှတ်ရပြီးတော့သူမလုပ်တဲ့အာရဒံခောပါဏမေဝရိယဘောဟိတတိအတ္တဟိနံမေငါဤဝရိယဝိပဿနာဉာဏ်နှင့်ရှင်တွယ်လျက်ရှိသောကြိုးစားအထောက်မှုလုံးလဝရိယသည်လုံးလဝရိယကိုအာရထံခောအထုအပြည့်တိသာမင်းသည်အတန်လီလံတွတ်တော်ဆုံးသေးမှုမရှိသည့်ဘုဒ္ဓတိဖြစ်ပေါ်၍လာပြီလတံငါသည်ဝိပဿနာဉာဏ်နှင့်ရှင်တွယ်နေတဲ့လုံးလဝရိယကိုအပြင်းထန်ကြိုးစားအထုပြီးပြီငါရဲ့လုံးလဝရိယသည်နောက်ကိုတွန့်ဆုတ်သွားခြင်းဘယ်တော့မှမဖြစ်เสียဘူးဥပဒိတတတိအတ္တမုဒ္ဒတတိဝိပဿနာဉာဏ်နှင့်ရှင်တွဲလျက်ရှိသောတတိတရားသည်ဥပဒိတရှိရှုတည်နေပေ၏အတ္တမုဒ္ဒမေ့ပြောင်းမှုမရှိပေဒီသင်္ခါရတရားဘုနကကြားလိုက်တဲ့အချိန်ကမှဖြစ်ပေါ်တဲ့သောတဒွါရဝိထိလို့ခေါ်ဆိုအပ်တဲ့စိတ်အစဉ်တွေမှာစိတ်တခဏတိုင်းစိတ်တခဏတိုင်းမှာတည်ရှိတဲ့ခန္ဓာ၅ပါးဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်ခြင်းပြီးတော့တွင်ကြီးဝိပဿနာရှုတယ်အဲ့ဒီရှုနေတဲ့ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့လုံလဝရိယဟာနောက်ကိုဘယ်တော့မှတွန့်ဆုတ်မသွားစေရဘူးဒီဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့တတိကလည်းအလွန်ထင်လင်းနေပြီမေ့ပြောင်းမှုမရှိတော့ဘူးတဲ့ပတ္တတောကာယောအတ္တရတောကာယောရူပကာယနာမကာယတိပတ္တတောညင်အေးလျက်ရှိ၏ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့စိတ်စရတိ34လုံးရှိတယ်အဲ့ဒီ34လုံးထဲမှာကာယပတ္တိစိတ်ဓာပတ္တိကာယလူဓာစိတ်ဓာလူဓာအစရှိတဲ့ယုဂလစေတသိက်လို့ခေါ်ဆိုအပ်တဲ့အစုံအဖြစ်ဖြစ်ပေါ်သွားတဲ့စေတသိက်တွေလည်းပါတတ်ပါတယ်အဲဒီစေတသိက်တွေထဲမှာပါဝင်နေတဲ့ကာယပတ္တိစိတ်ဓာပတ္တိဆိုတဲ့စိတ်စေတသိက်တို့ရဲ့ငြိမ်းအေးမှုသည်အလွန်အကောင်းနေပြီကာယောရူပကာယနာမကာယတိပတ္တတောငြိမ်းအေးလျက်ရှိ၏နာမကာယဆိုတာကစိတ်စေတသိက်ရဲ့ငြိမ်းအေးမှုပဲစိတ်စေတသိက်ရဲ့ငြိမ်းအေးမှုရှိရင်ရူပကာယကငြိမ်းအေးမှုကဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ဖြစ်နိုင်ပါသလဲလို့ဒီလိုမေးစရာရှိတယ်ဒီလိုလက်တွေ့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြနေတဲ့ပုဂ္ဂိုလ်ကနှလုံးအိမ်အတွင်းဟရိယဟောသူယောကိုဒီဝိပဿနာဇောဝိတိစိတ်အစဉ်တွေကမိတွယ်ဖြစ်ပေါ်နေပါတယ်ထိုဇောဝိတိစိတ်စဉ်ထဲမှာခုနကပြောခဲ့တဲ့အတ္တကာယပတ္တိစိတ်ဓာပတ္တိဥဆောင်နေတဲ့စိတ်စေတိတရားစုတွေလည်းပါတယ်နံတရားတွေကအလွန်အေးချမ်းလာတဲ့အခါအေးချမ်းတဲ့ဒီနံတရားဥဆောင်နေတဲ့စိတ်စေတိတွေကြောင့်ဖြစ်ပေါ်လာတဲ့စိတ္တယုတ်ကလတေဟာလည်းဒီကုလုံးအနှံပြဖြစ်နေတယ်အဲ့ဒီစိတ္တယုတ်ကလတိုင်းမှာပါဓာတ်ခွဲကြည့်လိုက်ရင်ပထဝီဘတိသောဝါယောအစိဏယတဩဇာဆိုပြီးသဘောတရား၈ခုရှိတယ်အဲ့ဒီသဘောတရား၈ခုထဲမှာပါနေတဲ့တိဇောဓာတ်ကအုံနှတေဇောအဆင့်မရောက်တော့ဘဲနဲ့တိတတေဇောအဆင့်ရောက်ပါတယ်ဒီတိတတေဇောဥဆောင်နေတဲ့ယုတ်ကလတိကဒီကုလုံးအနှံပြဖြစ်သွားလိုက်တဲ့အချိန်ခါမှာခန္ဓာကိုယ်ကြီးတစ်ခုလုံးနဲ့အေးချမ်းသွားတယ်ဘယ်နဲ့တော့မကောင်းဘူးလားသိကောင်းတယ်ဒေါသဥဆောင်နေတဲ့စိတ်စိတ်တွေကြောင့်ဖြစ်ပေါ်သွားတဲ့စိတ္တယုတ်ကလေးတွေဓာတ်ခွဲကြည့်လိုက်ရင်လည်းတေဇောဓာတ်ပါတယ်အဲ့ဒီတေဇောဓာတ်ကျတော့
Ona Dezo, Pulong needed Dezoga alone agone, Aladuve. Raga job ship it, says the Direma. Says the Dijo, people do it, says the Yugala Direma, let Dizoda, but I Dizoda, Ona Dezo, Usomide. Who got along agone. Who Dinia Bagaya Bandri, Badri, Usomide, says the Dijo, people do it. Says the Yugala Dima, Bandit, Dizoda, Dizo, Ida longer needed disappeared. Any disorder, Ida longer needed disorder, Bawin, the Sita Yuguladiga. The Golo and Nabia people body, a chain kama. Any Yugula Daima, Patawi Lepare, disorder Lepare, Wayota Lepare. Any Dadumba go put up at that cover. Any put up at that Dunguga, the Golo and Nabia, DC needed. Kanya people like Adaka Galado Coso Ada Yugula, Dema Bare, Kaya Ajitako, Babi, 20 Yanka like a car. Yogi Bogova, Tochigama, Mimie, Ruba Gaya, Nama Gaya, the Kulong, the Alongi, Navy, Sorago Kanzaya. No, he single year below. Gaya Ruba Gaya, Nama Gaya, the Badato, Elia, she, Adara, Dobuba, Loa, Mashibe. Nama Gaya Gora, we but not so we did sing a single delay, like Gaya Badri, Sita Badri, Gore, Ni, the six related Usam, and Trap Pubam, no longer she. He said the thing of people were Sita Yogla Dama, Bani, Disorder, Sita Disorder, Usam, the Yogiadiga, the Golo, Nambia Pigore, a car. The Golo might be seen in a Gaya, Ajita, Godwa, be pretty, Yanka like the Etinkamale. The Golo ma, eat that is that lunch on it, a drip, Bubamu Mashido, the Mahidan Satan, Igagan Satan Satan. The Mahidan got the Digi, Igagan to Kodi, the Ion, the Jayavle, she. Yoniago Anisa Joyen, Yoniano Yanisa, except Mama Singa Jayo Nide. When I go Anisa Joyen, when I Boma Dina go Anisa Joyen, Dina Ion Boma Tenkara, Dingo, Anisa Joyen Tenkara, Ion Boma. At this day when you go Anisa Lo Joyen, this day when you know Anisa, Ion Boma, the Kudi Boma Singa Jayo Nevi. Kamandani Ima the Mega Yabani Tapadabi Commando, little Tapadabi Commando, Dana Tapadabi Commando. Dada Tapadabi Commando, the Irati Hitan Bokana Dadanandi. Ima the Mega Iruma Gaya Abonai. Little Tapadabi gave in Tiba Boka Jindo di Moli Gaman Commando against the Apin Jayo Muli Jayo Bazi. Tanda Tapadabi Dobin Tiba Boka Jindo di Moli Gaman Commando against the Jayo Muli Jayo Bazi. Tanda Tapadabi Lenajim Tiba Boka Jindo di Moli Gaman Commando against the Jayo Muli Jayo Bazi. Hangadi Idam Bogana Piacindo Idan Dadana I Asoma Zakatogo Gari Yadi Hi Gariadi Ewa Laina Vijay Abidi Dalini Velo Tiba Bogajim Maso Nakana Go Boma Jayo Ladile Jayo Laviro Ngadi Piacindo Yadi Asoma Go Kakazu Bamo Wadalu Koso Ade Lwadali Ubamashi Nede Asoma Go Yodi is a later picking the Gilly, so be the good to some chat, no? Tata say out of Biguna, Eon Bona, no drado, Eon Dama, no drado, Eon Danga, no drado. Uban Kankundra, Nidi, Dantadi. Dilo Wibana, Bauna Gomatan, Senior Lady, Chinkama. Yoga was at the hundred, Dandama. We bought the loop back hello, Coso Ade, we bought Nanyani, Shindwan did it. Tata, Mizada, Sedilo, Coso Ade, Ubaka, the Kuga, Gonsa, Timalabu Sojazo, no? Paya Soma, the Gangasu Bomoa da. Slodali, Ubamachi did a Zoma over the Gosoma, don't would have Yashingola, Mayare. Slodali, Ubamachi did a Zoma, Zagado, so that the other Gola, Mayare. To the other, what the little late down Bujan got on Mujada, Tangado Gola Maya. A little of Maya like Balian. We but Rabamana Gamadango Sele Sibiane, a combat, Dada Mizada, Siddiga, along Amagam, I told the Think Harubaga, Nyando, Salvi, Mazabu, Solona, no?
သင်္ခါရတရားတွေအပေါ်မှာကြောက်ကြမြည်၍ကြောက်တာမြည်၍အလဲအလတ်အရာ၌ထားနိုင်တဲ့ဥပ္ပခအဆင့်ကိုမရောက်ဖြစ်နေပြီသောတိနတဝိဇ္ဇတိတဝိကအပိစ္ဆတိအဲဒီလိုမရောက်နိုင်တဲ့အချိန်ခါမှာထိုယဟန်တို့ကထိုသင်္ခါရုပ္ပခဉာဏ်ကဲ့သို့သောအဆင့်မြင့်နေတဲ့ဥပ္ပခဝိပဿနာပက္ခကိုမရရှိခြင်းတည်းဟူသောအကြောင်းကြောင့်ထိတ်လန့်တံဝေကရသွားနော်အလဘဝတ္တမေနဝတ္တမေလဘတုံလတ္တဝတ္တမေနဝတ္တမေသုလတ္တံယသမေဧဝံဗုဒ္ဓနုဒ္ဓရတောဧဝံဓမ္မနုဒ္ဓရတောဧဝံသံဃနုဒ္ဓရတောဥပ္ပခကုသလနိတိတအနတ္တန္ထာတိဩငါသည်မကောင်းသဖြင့်ငါသည်အယမတော်လီစွငါရဲ့သာသနာတော်မှရခြင်းသည်မကောင်းသောရခြင်းဖြစ်နေတယ်ငါသည်သာသနာတော်မှယဟန်အဖြစ်ရှင်အဖြစ်ကိုမကောင်းသဖြင့်ရအပ်ပေတယ်ငါသည်သာသနာတော်မှရှင်ဖြစ်ယဟန်အဖြစ်ကိုကောင်းသဖြင့်မရအပ်ပါလားဆိုပြီးတော့ဒီလိုသူ့ကိုယ်သူတောင်းဝိကရအောင်နှလုံးသွင်းပြရတယ်။ဘာဖြစ်လို့လဲဘုရားဂုံကိုကုလိုဘုရားဂုံကိုတရားဂုံကိုတန်ခဂုံကိုအမှတ်ရပါလျက်ဝိပဿနာဘာဝနာကမ္မထံကိုလည်းဆက်လက်စီးပြန်ပါလျက်ဒီသင်္ခါရုပ္ပကဉာဏ်ကဲ့သို့သောအစစ်မြင့်နေတဲ့ဥပ္ပခါနှင့်ရှင်ကျွဲနေတဲ့ဝိပဿနာဉာဏ်တွေကိုမရောက်ပါလားဆိုပြီးတော့မိမိကိုယ်ကိုမိမိထိတ်လန့်တံဝေကဖြစ်အောင်နှလုံးသွင်းရတယ်။တရားထာပိအာဝုသောတုဏိတတသုရံဒိဋ္ဌဝတံဝိဇ္ဇတိတံဝေကအဘိဇ္ဇတိရွှေမကရောက်ခမကိုမြင်တဲ့အချိန်ကမှတံဝေကရတယ်လို့ပဲအလားတူပဲဒီယဟန်တော်ကလည်းဒီလိုဘုရားကိုတရားကိုတန်ခါကိုပြန်ပြီးတော့အာရုံယူလိုက်တဲ့အချိန်ခါမှာဝိပဿနာကုသိုလ်တွေကိုမှီတွယ်ပြီးတော့သင်္ခါရုပ္ပခကဲ့သို့သောအစစ်မြင့်နေတဲ့ဥပ္ပခတစ်ခုမရခဲ့ဘူးတနည်းပြောရင်လည်းယဟန်တော်မထေရမြတ်ရဲ့တန်တမှာဖြစ်ပေါ်တဲ့သလင်ကုဥပ္ပခခေါ်တဲ့မျက်စိနာလျှာကိုယ်နှလုံးဓဝရ6ပါးမှဝင်လာတဲ့ကိလေသာတွေမဝင်နိုင်အောင်ဥပ္ပခထားနိုင်တဲ့သလင်ကုဥပ္ပခအစဉ်မျိုးတို့မရောက်ခဲ့ဘူးဆိုရင်မရောက်တဲ့အချိန်ကမှထိုယဟန်တော်ကမိမိကိုယ်ကိုမိမိထိတ်လန့်တံဝေကရအောင်နှလုံးသွင်းပြရပါတယ်ငါဒီအယမတော်လင်းစွာသာသနာတော်မှာရှင်ဖြစ်ယဟန်ဖြစ်ကိုငါရခြင်းသည်မကောင်းသဖြင့်ရအပ်ပေတယ်ငါရခြင်းသည်သာသနာတော်မှာကောင်းသဖြင့်ရခြင်းမဟုတ်ဘူးစသည်ဖြင့်ဒီလိုနှလုံးသွင်းပြရပါတယ်အဲဒီလိုနှလုံးသွင်းလိုက်တဲ့အချိန်ခါမှာမဝိကဉာဏ်တွေကရင့်ကျက်လာပြီဆိုရင်မိမိရှုပွားသုံးသနေကြဖြစ်တဲ့ဝိပဿနာဘာဝနာကမ္မထံကိုဆက်လက်ပြီးစီးပြန်ပေးရတယ်။အဲဒီလိုစီးပြန်လိုက်တဲ့အချိန်ခါကျမှဘာဖြစ်လဲ။တတစေအာဟုသောဘိက္ခုနောဧဝံဗုဒ္ဓနုဒ္ဓရတောဧဝံဓမ္မနုဒ္ဓရတောဧဝံသံဃနုဒ္ဓရတောဥပေက္ခကုသလနိတိတတန္တအတိသောတိနအတ္တမနောဟောတိအာဟုသောတရင်သောမောင်ငါရှင်တို့တတ္တဘိက္ခုနောထိုယံယောဂဝဆရယံတော်ရဲ့တန်တနဲ့ဧဝံဤသို့လင်ဗုဒ္ဓံဘုရားရှင်ကိုအနုတ္တရတော်ညာဖြင့်အစဉ်လျောက်၍အောင်မြင်ခဲ့တည်ရှိသောဧဝံဤသို့လင်ဗုဒ္ဓံဘုရားရှင်ကိုအနုတ္တရတော်ညာဖြင့်အစဉ်အောင်မြင်လျက်ရှိသောဧဝံဤသို့လျင်ဓမ္မတရားတော်မြတ်ကိုအနုတ္တရတော်ညာဖြင့်အစဉ်လျောက်၍အောင်မြင်လျက်ရှိသောဧဝံဤသို့လျင်သံဃာတော်မြတ်ကိုအနုတ္တရတော်ညာဖြင့်အစဉ်လျောက်၍အောင်မြင်လျက်ရှိသောတတ္တဘိက္ခုနောထိုယောဂဝဆရယံတော်ရဲ့တန်တ၌ကုသလနေတိတဝိပဿနာဉာဏ်နှင့်ရှင်တွဲလျက်ရှိသောကုသိုလ်တရားကိုအမိပြု၍ဖြစ်ပေါ်လာသောဥပ္ပခာဝိပဿနုပ္ပခတိစေတန္ထာတိအကဲ၍ဒီလာသည်ဖြစ်ညာံသောထိုယံတော်သည်တေနထိုဝိပဿနာဉာဏ်နှင့်ရှင်တွဲလျက်ရှိသောဥပ္ပခာ၏ဒီနေခြင်းဒီဟုသောအကြောင်းကြောင့်အတ္တမနောနှင့်လောဝမြောက်သောစိတ်ဓာတ်ရှိသည်ဟောဒီဖြစ်ပေ၏သင်္ခါရုပ္ပကဉာဏ်သို့စိုက်ပြီးကြောင်းကြမှုလည်းမရှိတော့ဘူးတောင့်တမှုလည်းမရှိတော့ဘူးသင်္ခါရတရားအလုံးတို့အပေါ်၌ဥဒ္ဒါတိမူနိုင်တဲ့အဆင့်လစ်လွရှုနိုင်တဲ့အဆင့်ကိုရောက်ပြီအဲ့ဒီလိုရောက်ခဲ့ရင်တော့ဒီလိုရောက်ခြင်းဒီဟုသောအကြောင်းကြောင့်အတ္တမနနှစ်လုံးဝမြောက်တဲ့စိတ်ထားရှိနေပြီဣဒဝတ္တပိခောအဝုသောဘိက္ခုနောဘုဂ္ဂတံဟောတိအာဟုသောတရင်သုံးဘောငါခြင်းတို့ဣဒဝတ္တပိခောဤမြတ်သောအတိုင်းစီအဖြစ်လည်းပဲဘိက္ခုနောယောဂဝဆရယဟန်တို့အဖို့ဘဟုကတံဘုရားရှင်၏အဆုံးအမကိုများစွာလိုက်နာ၍ပြုခြင်းကဲ့သည်လေသည်ဟောဒီဖြစ်ပါပေ၏သင်္ခါရုပ္ပကဉာဏ်ကဲ့သို့သောဒီဝိပဿနာဉာဏ်တို့တိုင်းအောင်ဝိပဿနာဘာဝနာကမ္မထံကိုစီးပြနိုင်ခဲ့မယ်ဆိုရင်ထို
ထိုရဟန်းတော်အဖို့ဘုရားရှင်ရဲ့အဆုံးအမကိုများစွာလိုက်နာပြုကျင့်ပြီးဖြစ်ပါတယ်ပေါင်းလိုက်တဲ့ဓာတ်ကြီးလေးပါတော့ပြီးသွားပြီဒီတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစည်းပြတဲ့အပိုင်းမှာဒီဓာတ်လေးပါလောက်နဲ့လုံလောက်ပါသလားလို့ဒီလိုတော့မေးစရာရှိတယ်နော်အဲဒီလိုမေးစရာရှိတဲ့အတွက်ဉာဏ်နေတဲ့ဓာတ်လေးပါကိုအမိပြုပြီးဖြစ်ပေါ်နေတဲ့ဥပါဒယုတ်တွေကိုလည်းဆက်ပြီးဟောခြင်းနဲ့ဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နာမ်ခန္ဓာ၄ပါးတို့ကိုလည်းရှုပွားသုံးသပ်ဖို့အပိုင်းမျိုးကိုဆက်ပြီးဟောခြင်းနဲ့ကြောင်းကျိုးဆက်နွယ်ဖို့ပရိစ္ဆသမုပ္ပါသဘောတရားတွေရဲ့ရှုပွားသုံးသပ်ဖို့အပိုင်းကိုလည်းဆက်ပြီးဟောခြင်းနဲ့အကြောင်းတရားတွေချုပ်ငြိမ်းခြင်းကြောင့်အကျိုးခန္ဓာ၅ပါးတို့ရဲ့ချုပ်ငြိမ်းဖို့និရောဓသစ္စာတရားတွေကိုလည်းဆက်ပြီးဟောခြင်းနဲ့အဲဒီလိုဟောခြင်းနဲ့အတွေ့ရှင်သာရိပုတ္တရာမထေရမြတ်ကတရားချစ်ဆက်ပြီးဟောတော်မူရတဲ့နော်